အားလုံးမင်္ဂလာပါကျွန်တော်တို့ခုချက်ပါအခုနောက်ပိုင်းမှာတော့ကွန်ပျူတာပြင်တဲ့ဟာတွေကဒီ software ပိုင်းပြင်နေဆိုရင်အိုင်ငယ်သွားပြီးတော့ပြင်စရာမလိုတော့ဘူးကျွန်တော် online ပေါ်ကနေ remote desktop အနေနဲ့ပြင်ကြတာလေညားလာတာဖြစ်ပါတယ် okay အဲ့တော့ဒီဗီဒီယိုလေးမှာတော့ကိုယ့်ရဲ့ကွန်ပျူတာကို remote desktop အနေနဲ့ပြင်တဲ့အခါမျိုးမှာလိုအပ်တဲ့ software တွေကျွန်တော်တို့ install လုပ်ရတယ်ပေါ့နော်ပြင်တဲ့သူတွေဘက်ကနေလှမ်းပြီးတော့ဘယ်လိုလုပ်ဆိုပြီးကျွန်တော်ပြောတဲ့ဟာတွေရှိတယ်ကျွန်တော်စီမှာလာပြင်တဲ့သူတွေလည်းကျွန်တော်ကဒီတိုင်းပဲပြောရတယ်ပေါ့နော်ဘယ် software လေးကျွန်တော် install လုပ်ပေးပါအဲ့ခါမှာကျွန်တော်တို့ကလှမ်းပြီးတော့ remote desktop အနေနဲ့လုပ်ပေးလို့ရတယ်ပေါ့နော်အဲ့တော့ဒီလိုမျိုးလုပ်ပေးတဲ့အခါမျိုးမှာ install ဘယ်လိုလုပ်ဆိုပြီးကျွန်တော်တို့အဆင့်လေးတွေလုပ်ပေးတယ်ဒီအဆင့်တွေကိုကျွန်တော် live လုပ်လို့အဆင်ပြေတဲ့သူရှိတယ်လို့အဆင်မပြေတဲ့ဒီ customer တွေလည်းရှိတယ်ပေါ့နော်အဲ့တော့ဒီ software တင်ဖို့ကျွန်တော်တို့အချိန်ကြီးအများကြီးကုန်သွားတာရှိတယ်ဒီ software တင်လို့မရတဲ့အချိန်တွေရှိတယ်ပေါ့နော်ဒီလိုခါမျိုးကြာကျွန်တော်တို့ remote desktop အနေနဲ့လုပ်လို့မရတဲ့အခါတွေရှိပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ software ကိုဘယ်လို install လုပ်မလဲဆိုတဲ့ဟာကိုကျွန်တော်တဆင်ချင်းနေကျွန်တော်ပြောပြသွားမယ်ပေါ့နော်ဒီခါမှသာကျွန်တော်စီမှာလာပြင်တဲ့ခါပဲဖြစ်ဖြစ်သို့မဟုတ်အခြားတစ်ယောက်စီမှာကျွန်တော် remote desktop အနေနဲ့ပြင်တဲ့ခါမျိုးမှာဖြစ်ဖြစ်ဒီ software ကိုကျွန်တော်တို့တင်လို့ရတယ်ဆိုလို့ရှိရင်မိတ်ဆွေတို့အတွက်အဆင်ပြေမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့စပြီးတော့ဘယ်လို install လုပ်မလဲဆိုတော့ကြည့်လိုက်ကြအောင်ပထမဆုံးအနေနဲ့ကိုယ့်ရဲ့ set မှာ install တင်မယ်ဆိုလို့ရှိရင်ကျွန်တော်အရင်ဆုံးinternet ချိတ်ဖို့လိုတာပေါ့နော်ကွန်ပျူတာကို internet ချိတ်ရဲ့နေရာတော့မျိုးစုံရှိတယ်ပေါ့နော်ကျွန်တော် phone ကနေ hotspot နဲ့ပြီးချိတ်တာပဲဖြစ်ဖြစ် USB တာတော်ရင်းနဲ့လွှတ်မိတာပဲဖြစ်ဖြစ်ပေါ့နော်ဒီလိုကြိုက်တဲ့နည်းနဲ့ကျွန်တော်တို့ကွန်ပျူတာကို internet ရအောင်ချိတ်ပါပြီးလို့ရှိရင်တော့ကျွန်တော်တို့ကွန်ပျူတာမှာbrowser တစ်ခုကိုဖွင့်ပါပေါ့နော်ဥပမာ Windows 10 သုံးတဲ့မိတ်ဆွေအနေနဲ့ဆိုရင်ကျွန်တော်တို့ဒီ official ကျွန်တော် browser အနေနဲ့ Microsoft Edge ပါတယ်ဒီအမို့ပဲကျွန်တော်တို့ Google Chrome နဲ့ပါတင်ထားတယ်ဆိုတော့ကျွန်တော် Chrome ကိုသုံးလို့ရတယ်ပေါ့နော်ကျွန်တော်တော့ Chrome ကိုသုံးပြမယ်အဲ့တော့ကျွန်တော် Google Chrome ဖြစ်ဖြစ်ကျွန်တော် browser တစ်ခုကိုဖွင့်ပါဖွင့်ပြီးလို့ရှိရင်ကျွန်တော်တို့ဒီ browser မှာပါရှားမလဲဆိုတော့ကို install လုပ်မဲ့ software ကိုကျွန်တော်စပြီးရှားမှာဖြစ်ပါတယ်ကျွန်တော်ကဒီနေရာမှာ remote desktop software ကို TeamViewer software နဲ့ကျွန်တော်အစားထိုးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့က TeamViewer software ဆိုပြီးကျွန်တော်ရိုက်ရှာမယ်ပေါ့နော်okay ဒီလိုမျိုးကြာလာပြီဆိုကျွန်တော်တို့အပေါ်ဆုံးကဒီ TeamViewer.com ကိုကျွန်တော်သွားလိုက်ပေါ့နော် okay ဒီလိုပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ operating system တွေအများကြီးရှိတယ်အဲ့ဒီမှာကျွန်တော်တို့က window ကိုသူauto select လုပ်ပြီးသားပေါ့နော်ကျွန်တော် window မှာတောင်းမှာဖြစ်တဲ့အတွက်window ထဲမှာကျွန်တော်တို့ကဘယ် version တောင်းမှာလဲကိုယ့်ရဲ့ဆက်က32 bit လား64 bit လားကျွန်တော်တို့ရွေးရမယ်ပေါ့နော်ကိုယ့်ရဲ့ဆက်ကကျွန်တော်တို့32 bit လား64 bit လားသိချင်ကျွန်တော်တို့ DPC ကိုဖွင့်ပြီးလို့ချင်း C ထဲကိုသွားလိုက်ပေါ့နော်လူကလေး C ထဲသွား program file နဲ့ program file 86နှစ်ခုလုံးရှိတယ်ဆိုရင်တော့ဒါက64 bit version ဖြစ်ပြီးတော့ program file တစ်ခုတည်းရှိရင်တော့ကျွန်တော်ဒါ32 bit version ဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီဆက်က64 bit version ဖြစ်တဲ့အတွက်ကျွန်တော်က64 bit version ကို download ချမယ်ပေါ့နော်ဒါကို check လုပ်လိုက်ပါကျွန်တော်ကတော့ဒီမှာ download အတွက် internet download manager software ကိုသုံးထားတာဖြစ်တဲ့အတွက်ဒီဟာနဲ့ down တာပေါ့နော်တကယ်တော့ make sure ဆက်ကဒီတိုင်းမဟုတ်ဘူးကျွန်တော်ဒီဘက်မှာ download ဆိုတဲ့ဟာပေါ်လာရဖြစ်ဖြစ်အောက်မှာကျွန်တော်တို့ run or download ဆိုပြီးပေါ်လာရဖြစ်ဖြစ်ဒီနေရာမှာကျွန်တော် run ဖြစ်ဖြစ် download ဖြစ်ဖြစ်ကျွန်တော်နှိပ်လို့ရပါတယ်เนาะကျွန်တော်ကတော့ download ကိုပဲဒီ software သုံးပြီးကျွန်တော် download ချလိုက်မယ်ကျွန်တော် download ပြီးသွားလို့ရှိရင်သူ download လုပ်ထားတဲ့ folder လေးကျွန်တော်သွားမယ်ပေါ့နော်ဒီနေရာမှာကျွန်တော် browser တွေကိုပိတ်လိုက်လို့ရပါပြီ download ဆိုရတဲ့ file ကိုကျွန်တော် back click နှိပ်ပြီးတော့เนาะကျွန်တော်တို့ install လုပ်ပါမယ်အဲ့တော့ကျွန်တော်နှစ်ချက်နှိပ်လိုက်မယ်ဒီလို box ပေါ်လာလို့ရှိရင်ဘာမှရွေးစရာမလိုဘူး default installation တိုင်းမှာကျွန်တော်သွားမယ်ပေါ့နော်ကျွန်တော် access နှိပ်မယ်ဒီနေရာမှာ yes or no မေးကျွန်တော် yes ကိုနှိပ်ပေးပါနော်အဲဒါစပြီးတော့ file တွေကို install လုပ်နေဖြစ်ပါတယ်okay ကျွန်တော် installation ပြီးလို့ရှိရင်ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်အခါကျရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ ISS ကိုနှိပ်ပြီးတော့ကျွန်တော်တို့ continue ကိုနှိပ်ပေးပါဒါဆိုရင်တော့ကျွန်တော်တို့ TeamViewer software ရပြီဖြစ်ပါတယ်အဲ့လိုခါမျိုးမှာကိုယ့်ရဲ့ကွန်ပျူတာကိုကျွန်တော်တို့ကအခြားတစ်ယောက်ကိုပြင်ခိုင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာပေါ်တဲ့ ID နဲ့ကျွန်တော်တို့ password ကိုသူ့ကိုပေးရမှာဖြစ်ပါတယ်အဲ့ခါမျိုးမှာကိုယ့်ရဲ့ကွန်ပျူတာကိုသူကဒီလိုနေရာကနေကျွန်တော်တို့ ID တွေ password တွေချိန်ပြီးတော့ကိုယ့်ရဲ့ကွန်ပျူတာကိုလှမ်းပြင်ပေးမှာဖြစ်ပါတယ် okay အဲ့တော့ကိုယ့်ရဲ့ကွန်ပျူတာကဒီအခက်အခဲဖြစ်နေပြီဆိုလို့ရှိရင်ကိုတီကျွမ်းတဲ့တစ်ယောက်သို့မဟုတ်ကျွန်တော်တို့ဒီ service ရာတစ်ယောက်စီကိုဒီ remote desktop အနေနဲ့ဖြည့်ရှင်းလို့ရပြီပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ကွန်ပျူတာက software ပိုင်းဒီအခက်အခဲဖြစ်နေပြီဆိုလို့ရှိရင်လည်းကျွန်တော်စီမှာလှမ်းပြီးတော့ remote desktop အနေနဲ့ service အဲ့လိုရပြီပေါ့နော်ကျွန်တော်စီမှာပြပြင်လို့ရပြီဖြစ်ပါတယ် okay အဲ့တော့မိတ်ဆွေတို့အနေနဲ့အခြားတစ်ယောက်စီမှာပြပြင်နေတယ်ဆိုလို့ရှိရင်လည်းဒီနေ့တိုင်းလုပ်လို့ရပြီပေါ့နော်ဗီဒီယိုလေးကမိတ်ဆွေတို့တဲ့အကျိုးရှိတယ်ဆိုရင်တော့share လေးလုပ်ပေးပါအောင်အားလုံးကိုကျေးဇူးတင်ပါတယ်